ဖွင့်ထားတာဖုန်းနံပါတ်ဒီဒီယားကဆင်ချင်းရောက်မဲ့အကွာအဝေးမှာကျွန်တော်တို့ရှိတယ်0မီတာလို့ပြောလို့ရတယ်ပေါ့ဘန်ကောက်ကအစလို့ပြောလို့ရတဲ့သွန်ဘူရီနေရာမှာရှိတယ်ဒီသွန်ဘူရီဆိုတာလဲကျွန်တော်တို့တကယ်တော့ CBD လို့ခေါ်တယ်ဒီစာသွန်ဆိုတဲ့ CBD area ကိုချိန်ပေးထားတဲ့နေရာတစ်ခုသွားမယ်ဆိုရင်လည်းကျွန်တော်တို့ PDF မှတ်တိုင်ဆိုရင်2မှတ်တိုင်ဝန်းကျင်လောက်ပဲရှိတယ်မိနစ်အပြင်ဆိုရင်လည်း9မိနစ်ကနေ10မိနစ်ဝန်းကျင်ကိုကျွန်တော်တို့ရောက်တယ်လို့ပြောလို့ရတယ်ပြီးရင်သူ့မှာ commercial unit တွေလည်းထပ်လာအောင်မယ်ဒီ showroom area မှာသူ့ရဲ့ starting price က3 million ဝန်းကျင် auto car parking ပါတယ်ကျွန်တော်ဒါကတော့39ရွာရဲ့ facility unit area လေးဖြစ်တယ်ဒါတော့ကျွန်တော်တို့ city ဘက်ကိုမြင်ရတဲ့ city view ဖြစ်ပါတယ်ဗျဒါတွေကတော့ကျွန်တော်တို့ co-working space ဖြစ်ပါတယ်ဒါတော့ကျွန်တော်တို့ infinity pool ပေါ့အခုမှ maintenance လုပ်နေတဲ့ကာလဖြစ်ပါတယ်ဗျကျွန်တော်ဒါတော့ hidden space လို့ပြောလို့ရတယ်ဒါလည်း hidden co-working space ပုံစံမျိုးပဲဒါတော့ကျွန်တော်တို့ဒီအိမ်နောက်ခွေးမှာလောက်ထားတဲ့ budget ပုံစံမျိုးလေးလောက်ထားတဲ့ကျွန်တော်တို့ဒီ garden တေးလေးပေါ့ဒါတော့ကျွန်တော်တို့ဒီ rooftop ရဲ့နောက်တစ်ထပ်မှာရှိတဲ့ဒီ garden လေးဖြစ်တယ်ဗျဒီကနေပြီးတော့ကျွန်တော်ဆက်သွားမယ်ဆိုရင်ဒီ open cinema လေးကိုတွေ့ရအောင်ဟုတ်ဒီမှာမြင်နေရတဲ့ဟာကျွန်တော် open cinema ပုံစံလေး projector လေးတော့လိုမယ်ပေါ့ဒါတော့ကျွန်တော်တို့ဒီအပေါ်ဆုံးမှာရှိရပေါ့ jogging area ဖြစ်တယ်ကျွန်တော်တို့ညနေပိုင်းပြေးမလားမနက်စောစောထပြေးမလားကိုယ်ဖွင့်လို့ပါပဲကျွန်တော်တို့အားကစားလုပ်လို့ရတယ်လမ်းလျှောက်လို့ရတဲ့နေရာလေးပေါ့လူကြီးအားလုံးကလည်း local တိုင်းတွေတော်တော်များများက firework ကြီးဖို့အတွက်ဆိုပြီးတော့ဒီအခန်းတော်တော်များများကိုဝယ်သွားကြရတယ်ပေါ့